ကွန်ဒူးစ်မြို့မှာဖြစ်ပွားခဲ့တဲ့တိုက်ခိုက်မှုတွေအတွင်းမှာလူပေါင်း850နီးပါးသေဆုံးဒဏ်ရာရရှိခဲ့တယ်ဆိုတဲ့သတင်းအကြောင်းအရပဲဖြစ်ပါတယ်။အာဖဂန်နစ္စတန်နိုင်ငံကွန်ဒူးစ်မြို့မှာပြီးခဲ့တဲ့စက်တင်ဘာလတုန်းကဖြစ်ပွားခဲ့တဲ့တာလီဘန်တပ်နက်သမားတွေရဲ့တိုက်ခိုက်မှုအတွင်းမှာလူပေါင်း848ဦးသေဆုံးခဲ့တယ်လို့ဒဏ်ရာရရှိမှုတွေလည်းရှိခဲ့တယ်လို့ကုလသမဂ္ဂအစိုးရကစာတမ်းစောင်ထုတ်ပြန်လိုက်ပါတယ်။ဒီအစီရင်ခံစာမှာဆိုရင်နှစ်ပတ်ကြာဖြစ်ပွားခဲ့တဲ့ဒီတိုက်ခိုက်မှုတွေအတွင်းမှာဒေသခံတွေကြုံတွေ့ခဲ့ရတဲ့အခြေအနေဆိုးရွားမှုတွေကိုပါဖော်ပြထားတာလည်းဖြစ်ပါတယ်။ဟုတ်ပါတယ်။ဒီမှာဆိုရင်ဒီတိုက်ခိုက်တာတွေကြောင့်ပေါ့နော်လူပေါင်းဒီ289ဦးသေဆုံးပြီးတော့ဒီနောက်ထပ်956ဦးဒဏ်ရာရရှိခဲ့တာဖြစ်ပါတယ်။ဒီရေတွေထဲမှာဆိုရင်ဒီနယ်စီမချဆရာတော်များအဖွဲ့ကနေပြီးတော့စီမံလဲပတ်နေတဲ့ဆေးရုံကိုအမေရိကန်ကနေပြီးတော့လေကြောင်းကတိုက်ခိုက်ခဲ့တဲ့အတွက်ဒီသေဆုံးခဲ့တဲ့ပေါ့နော်လူပေါင်း30ဦးနဲ့ဒဏ်ရာရတဲ့သူ39ဦးလည်းပဲပါဝင်နေဆိုပြီးတော့ဒီအာဖဂန်နိုင်ငံဆိုင်ရာပေါ့နော်ကုလသမဂ္ဂအကူအညီပေးရေးမစ်ရှင်ရဲ့ဒီအစီရင်ခံစာထဲမှာဖော်ပြထားတာဖြစ်ပါတယ်။လက်ရှိမှာတော့လုံခြုံရေးအခြေအနေတွေမတည်ငြိမ်သေးတဲ့အတွက်ကြောင့်မို့လို့ဒီကွန်ဒူးမှာပေါ့နော်ဒီစုံစမ်းစစ်ဆေးမှုတွေအသေးစိတ်မလုပ်နိုင်သေးတဲ့အတွက်ဒီပမာဏဟာလည်းပဲဒါထပ်ပြီးတော့တိုးလာနိုင်ခြင်းရှိတယ်ဆိုပြီးလဲစင်ကန်စာထဲမှာတော့ဖော်ပြထားပါတယ်ခင်ဗျဟုတ်ပါတယ်ဒါတွေအပြင်ဆိုရင်ရည်ရွယ်ချက်ရှိရှိနဲ့ပြုတ်လုတယ်လို့တက်တည်ပြနိုင်ခဲ့မယ်ဆိုရင်စစ်ရာဇဝတ်ကျူးလွန်ရာရောက်တဲ့အတွက်ကွန်ဒူးစေးရုံတိုက်ခိုက်မှုကိုလည်းလွတ်လပ်စွာစုံစမ်းပေးရေးကိုအစီရင်ခံစာမှာတောင်းဆိုထားပါတယ်ဒီတိုက်ခိုက်မှုကတော့အာဖဂန်နိုင်ငံကိုအမေရိကန်စတင်ဝင်ရောက်ပြီးတာလီဘန်တွေကိုတိုက်ခိုက်တဲ့ရက်နဲ့ချီတဲ့ဒီရက်နဲ့ကြာတဲ့ဖြစ်ရလို့ပြိုရင်းမှာလူပေါင်းတသိန်းခွဲနီးပါးပိတ်မိခဲ့တယ်လို့လည်းသိရပါတယ်ဟုတ်ပါတယ်ဒီကွန်ဒူးစင်းကိုပေါ့နော်တိုက်ခိုက်ခံမှုဒါပြီးခဲ့တဲ့လပိုင်းတော့ဖြစ်ပေါ်ခဲ့တာပေါ့နော်အမေရိကန်လက်ထက်ကနေပြီးတော့ဒီနေရာကိုဒီတာလီဘန်တွေရဲ့နေရာနဲ့မှားပြီးတော့ပစ်ခတ်ခဲ့တာဒီမှာဆိုရင်လည်းတေဆုံးမှုတွေတော်တော်များများလည်းပဲရှိခဲ့တယ်ပေါ့နော်ဒီမှာလူရောက်30လောက်ထိကိုပဲဒါတေဆုံးခဲ့တယ်38ဦးဒဏ်ရာရရှိခဲ့တယ်ဒါတကယ်ကိုပဲစိတ်မကောင်းစရာဖြစ်ရတခုပေါ့ဒါနဲ့ပတ်သက်ပြီးတော့လည်းပဲအမေရိကန်နိုင်ငံတကာအသံဝန်နေပြီးဝိုင်းဝန်းပြီးတော့ဒါဝေဖန်မှုတွေရှိနေတဲ့အခြေအနေတွေပေါ့ခုလက်ရှိမှာဆိုရင်လည်းဒါဒီကွန်ဒူးမှာဒီကတော့တိုက်ခိုက်မှုတွေပါဝင်စုစုပေါင်းဒီလူပေါင်း850နီးပါးကတေဆုံးဒဏ်ရာမှုတွေရှိခဲ့တဲ့အခြေအနေပေါ့ဟုတ်တယ်နောက်ကြတော့ခုလက်ရှိမှာဆိုရင်လည်းမိသားစု1000ကျော်ပေါ့သူတို့တွေကတော့ဒါဒီလုံခြုံရေးအခြေအနေကြောင့်ဒီထွက်ပြေးနေရတယ်ဆိုပြီးလည်းအစီရင်ခံစာထဲမှာတော့ဖော်ပြထားပါဗျာဟုတ်ကဲ့ဒီအစားအသောက်ပြတ်လပ်ပြီးတော့ဒီမိမိရတာတွေခိုးဆိုးလူရက်တာတွေယိုယွင်းနေတာတွေကိုအခွင့်ကောင်းရှူတဲ့ဒီကာရော်မီပေါ့နော်လက်နက်ကင်တွေကာရော်မီလက်နက်ကင်တွေအပါအဝင်ဒီအစိုးရနဲ့ပေါ့တာလီဘန်တွေရဲ့ဒီတိုက်ခိုက်ရေးသမားတွေရဲ့လူခွင့်ချိုးဖောက်မှုတွေဒါနဲ့ပတ်သက်ပြီးတော့လည်းပဲဒီအစီရင်ခံစာထဲမှာတော့ဖော်ပြထားတယ်ဆိုပြီးလည်းသိရပါတယ်ခင်ဗျဟုတ်ကဲ့ပါ